ချင်းမျိုးသားအကိဒါဆန်ဆိုတီတစ်ဆိုစလိုက်စလိုက်တော့အောင်ရဲ့မြိုင်နန်းဆန်ပန်းတွဲဆိုတချင်းကိုတီဆိုဖြောပြီးပေးကြမှာလားခင်ဗျာဟိုးငယ်လေးလုံးကဟောကျွန်တော်တို့ရဲ့အကိဒါဘဝအစမှာချင်းမျိုးသားတွေရဲ့တင်ကိတရားတွေနဲ့ကျွန်တော်စတင်ရင်းနှီးရင်ခုန်ခဲ့ရပါတယ်ခင်ဗျာမြန်နေဆန်ပန်းတွင်ဖြစ်ပါတယ်